ကျောက်နိုင်ငံမှာပန်ဒါများအတွက်အမျိုးသားပန်ဒါဥယျာဉ်ကြီးတစ်ခုကိုစီချွမ်းပြည်နယ်အနောက်တောင်ပိုင်းရန်အမ်းမြို့မှတိဆောက်သွားမယ်လို့သိရပါဗျ။ကျွမ်းကျင်သူတွေရဲ့အကြံဉာဏ်များကိုအခြေခံပြီးတော့အဲ့ဒီလိုတိဆောက်ဖို့ကြྱི་ရခြင်းဖြစ်တယ်လို့လည်းသိရပါဗျ။အဲ့ဒီဥယျာဉ်ကြီးကိုကီလိုမီတာ၄၈၀၀ကျော်အကွန်းပြူပြီးတိဆောက်သွားမှာဖြစ်ပြီးအဲ့ဒီလိုပြည်လုပ်ခြင်းအပြင်တဘာဝတောတောင်များကိုပါထိန်းသိမ်းရလဲရောက်ပါဗျ။ပေါ့ရှင်းစီရင်စုရှိပန်ဒါကြီးများကဝဲဆောင်ရှောက်ရီနဲ့ထိန်းသိမ်းစင်တာက တရုတ်နိုင်ငံရှိပန်ဒါကြီးများရဲ့အ <li> အရေးအထားကိုမှတ်တမ်းတင်ထားပါရစေ။ကျွမ်းကျင်သူများကတော့အဲ့ဒီအမျိုးသားပန်ဒါဥယျာဉ်ကိုတိဆောက်ပေးခြင်းအဖြစ်ကြံရှိနေတဲ့ပန်ဒါမျိုးစိတ်များကိုကာကွယ်ပေးရောက်တယ်လို့ဆိုပါရစေ။ပန်ဒါကြီးများမှာမွေးဖွားနှုတ်နှဲခြင်းနဲ့အမှုအချစ်များတစ်ပြေးပြေးပြောင်းလဲခြင်းတို့ကြောင့်ကဘာပေါ်မှာမျိုးသုံးပြောက်ွယ်နိုင်မယ့်အန္တရာယ်ကိုရင်ဆိုင်နေကြပြီးရှန်ရှိ၊ဆီချွမ်နဲ့ကန်ဆုပြည်နယ်များရှိတောရိုင်းတွေနဲ့အကောင့်၂000အောက်သာကျန်ရှိတော့တယ်လို့သိရပါရစေ။